တိပခမျိုးစုံနဲ့ပြည်နှံ့နေတဲ့နိုင်ငံတစ်နိုင်ငံမှာစစ်အာဏာရှင်တွေနဲ့ပြည်သူတရားလုံးကြားကပဋိပက္ခကတော့အကြီးမားဆုံးသောဒေါင်းလိုက်ပဋိပက္ခလို့ခေါ်တဲ့ Vertical Conflict ဖြစ်ပြီးတပြိုင်နက်တည်းမှာ Federal Democracy အရေးအတွက်လှုံ့ဆော်နေကြတဲ့အဖွဲ့အစည်းအချင်းချင်းကြားမှာလည်းဘေးတိုက်ပဋိပက္ခလို့ခေါ်တဲ့ Horizontal Conflict တွေရှိနေတာကိုညင်းလို့မရပါဘူး။အဲ့ဒီအဖွဲ့အစည်းတွေကြားမှာအခုထပ်ပိုမိုတဲ့နားလည်မှုနဲ့တင်းမြတ်မှုတွေရှိလာပြီးစီးလုံးညီညွတ်လာမယ်ဆိုရင်စစ်အာဏာရှင်ဖြုတ်ချရေးအတွက်ပိုမိုထိရောက်နိုင်တယ်လို့နားလည်သူတွေကပြောဆိုကြပါတယ်။ဒါအပြင်အနာဂတ် Federal Democracy နိုင်ငံတည်ဆောက်တဲ့အခါမှာလည်းများစွာအထောက်အကူဖြစ်လိမ့်မယ်လို့ဆိုကြပါတယ်။Federal Democracy အရေးအတွက်လှုံ့ဆော်နေကြတဲ့အဖွဲ့အစည်းအချင်းချင်းကြားဘေးတိုက်ပဋိပက္ခတွေကိုကြော်လွန်ပြီးတင်းမြတ်မှုပိုကောင်းလာရေးမှာအထောက်အကူပြုနိုင်ဖို့အတွက် Common Ground ဆိုတဲ့အခုအစီအစဉ်ကိုမင်းစီမားကနေအပတ်စဉ်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီအစီအစဉ်မှာတန်လွင်ခန့်မီဒီယာရဲ့တာဝန်ခံ editor ဖြစ်တဲ့ဒေါ်သူမြတ်နဲ့ဝါရှင်သတင်းသမားတဦးဖြစ်တဲ့ဦးတိုးစော်လက်တို့ကအဓိကဆွေးနွေးတော့မှာဖြစ်ပြီး host အနေနဲ့ကျွန်မညီပြေဆောင်ကပါဝင်တင်ဆက်တော့မှာဖြစ်ပါတယ်။ဟုတ်ကဲ့မင်္ဂလာပါဦးတိုးစော်လက်နဲ့မဆုံရည်။မင်္ဂလာပါဗျာ။ဟုတ်ကဲ့မင်္ဂလာပါရှင်။ပြီးခဲ့တဲ့နိုဝင်ဘာလ16ရက်နဲ့19ရက်နေ့တွေမှာဒီစစ်ကောင်စီရဲ့ကြောထောက်နောက်ခံပြုအမျိုးသားရေးဝါဒီတွေကနေပြီးတော့နေပြည်တော်နဲ့ရန်ကုန်ကတရုတ်တန်ယုံရှိမှာဆန္ဒပြပွဲတွေလုပ်ခဲ့ကြရပါတော့။အဲဒီကကြွေးကြော်တန်တွေစိုင်းဖုတ်တွေမှာရေးထားတဲ့တရုတ်ဆန့်ကျင်ရေးကြွေးကြော်တန်တွေကစစ်ကောင်စီအနေနဲ့တရုတ်အပေါ်ထားတဲ့သဘောထားကိုဖော်ပြနေတယ်ဆိုတဲ့ဝေဖန်မှုတွေကြဲကြဲပြန့်ပြန့်ထွက်ပေါ်နေပါတယ်။နောက်ဒီတရုတ်နိုင်ငံကိုပထမဆုံးအကြိမ်လူသိရှင်ကြားနာမည်တက်ပြီးတော့ပြစ်မှတ်ထားတဲ့ဒီဆန္ဒပြပွဲကစစ်ကောင်စီရဲ့ပူးပေါင်းလှုံ့ဆော်မှုမပါဘဲနဲ့မဖြစ်လာနိုင်ဘူး။နောက်ပြီးဒါဟာဟိုစစ်ကောင်စီနဲ့တရုတ်ဆက်ဆံရေးရိုယွင်းလာဖို့ပေါ့နော်။ကနအူးခြေလှမ်းဖြစ်တယ်ဆိုတဲ့သုံးသပ်မှုတွေလည်းရှိနေပါတယ်။ဒါကြောင့်ဒီကနေ့အစီအစဉ်မှာတရုတ်ဆန့်ကျင်ရေးလှုံ့ဆော်မှုတွေကြောင့်တရုတ်ရဲ့မူဝါဒအပြောင်းအလဲဖြစ်နိုင်သလား၊ဘလို့အကျိုးဆက်တွေဖြစ်နိုင်သလဲဆိုတာတွေနဲ့ပတ်သက်ပြီးတော့ဆွေးနွေးပေးသွားစီချင်ပါတယ်ရှင့်။ဆိုတော့ကျွန်မဒီတစ်ပတ်အစီအစဉ်အတွက်ပေါ့နော်ပထမဆုံးမိကုန်းကိုဦးတိုးစော်လက်ကိုစပြီးတော့မိချင်ပါတယ်။လွန်ခဲ့တဲ့တပတ်ထဲမှာဒီလက်ရှိမြန်မာနိုင်ငံရေးနဲ့ပတ်သက်ပြီးတော့ပေါ့ထူးခြားတဲ့အချက်တစ်ခုကမြောက်ပိုင်းမဟာမိတ်သုံးဖွဲ့ဦးဆောင်တဲ့တသိ29စစ်စင်ရေးမှာစစ်ကောင်စီတပ်စခန်း150ကျော်ဆုံးရှုံးပြီးတော့နောက်ပိုင်းဒီစစ်ကောင်စီရဲ့ဝါဒဖြန့်ချီရေးခေါင်းဆောင်ဗိုလ်ချုပ်ဇော်မင်းထွန်းကဒီစစ်ပွဲကိုကျူးကျော်သူတွေရဲ့ကျူးကျော်စစ်လို့သုံးနှုန်းနေပေါ့နော်။ဒါကိုလည်းစစ်ကောင်စီကဝါဒဖြန့်မီဒီယာတွေကနေဖော်ပြတယ်။နောက်ဒီနိုဝင်ဘာ16ရက်နဲ့19ရက်နေ့တွေမှာဒီစသုံးကပြောတဲ့နေပြည်တော်နဲ့ရန်ကုန်ကတရုတ်တန်ရုံရှိမှာကျင်းပတဲ့ဆန္ဒပြပွဲတွေမှာဆိုလို့ရှိရင်လေကြွေးကြော်သံတွေစိုင်းပုတ်တွေမှာတရုတ်ဆန့်ကျင်ရေးကြွေးကြော်သံတွေစာသားတွေရေးထားတာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်ဆိုတော့ဒီလိုအခြေအနေတွေကတရုတ်မြန်မာဆက်ဆံရေးအပေါ်ရိုက်ခတ်မှုတွေရှိနိုင်မလားရှင်ဟုတ်ကျွန်တော်ထင်တယ်ရှိနိုင်ပါတယ်ဘာဖြစ်လို့ဆိုတော့အခုလို့ကျွန်တော်တို့ဒီဆက်ကဆလာအောင်မှာဆန္ဒပြနိုင်ခွင့်ရှိတယ်ဆိုတာဒါ state sponsor လို့ခေါ်ပါတယ်သူတို့ခွင့်မပြုဘူးဘယ်သူကလုပ်လို့ရတယ်။ကျန်တဲ့ဆန္ဒပြတဲ့လူတွေအကုန်လုံးကားနဲ့တိုက်ပြီးတော့ရိုက်ဟိုဖမ်းနေကြတာပေါ့နော်။နေပြီးတော့လို့ရန်ကုန်လို့ဒါပေမဲ့သူကတော့အများကြီးမရှိပါဘူးကြည့်ရတာသူတို့ဘာမှလည်းဟိုစစ်တပ်မှသာဟိုစစ်တပ်ဝင်မှုလူစုကခတ်တယ်လို့လူလေးဟိုတထောင်လောက်တော့သိစုနိုင်တာတော့မဟုတ်ဘူး။ဒါပေမဲ့ရှိနိုင်လားဆိုရှိနိုင်ပါလေ။ဒါပေမဲ့အဲ့ရဲ့အရေးကြီးတာတော့အခုကျွန်တော်တို့တကယ်အခုလူတိုင်းသိကျင်နေကြတာအခုကျွန်တော်တို့ကလည်းဟိုမြောက်ပိုင်းရဲ့လှုပ်ရှားမှုပေါ့ဗျ2029မှာတရုတ်ပါလာမပါလာပေါ့တရုတ်ပါတီဖြစ်စေမပါတီဖြစ်စေမြန်မာအများစုကတော့ထောက်ခံနေတာတော့သိကြတယ်တရုတ်ကိုပါတယ်လို့ပြောတယ်လူတွေရှိတယ်မပါတယ်လူတွေရှိတယ်အခုကတော့ဒါတော့ဟိုပုံမှန်တယ်ပေါ့ဗျသူတို့ကတော့ဟိုတရုတ်တခုလည်းဆွဆွဲနေတာမဟုတ်ဗျအခုကဟိုအမေရိကန်လည်းနာမည်တက်ပြီးဆွဆွဲသွားတယ်ဗိုလ်ချုပ်မင်းအောင်လည်းသူရဲ့အစည်းအဝေးတခုပါအဲ့တော့သူတို့အရင်တော့ဒါဇီမိုဖိုဗီးယားလို့ခေါ်ပါတယ်ဟိုသူတပြေတော့မြမရဲ့ပြည်တွင်းရေးကဒီလိုအင်အားကြီးနိုင်ငံတွေရဲ့ဆော့ဖ်ဝဲမှုအမေရိကန်လည်းဆွဆွဲတယ်တရုတ်ကိုလည်းဆွဆွဲတယ်အဲ့ဒါတော့ပြဿနာရှိတာပေါ့နော်ဟိုရင်ဟိုခင်ညွန့်တို့လက်ထက်ကလည်းတော်စုကို CIA အတွက်လုပ်တယ်လို့လည်းပြောတယ်ဟိုနိုင်ငံတကာကွန်မြူနတီအတွက်လုပ်တယ်လို့လည်းပြောတယ်အဲ့နှစ်ခုမတူမှလည်းသိသိတာမဟုတ်ဘူး Russian နဲ့လည်းရှိတာတော့မဟုတ်ပေါ့နော်အဲ့တော့ပြည့်ကျင်တဲ့ဖြစ်ဆွဆွဲကျင်တဲ့ဆွဆွဲနေတာပေါ့ဒါပေမဲ့အခုအချိန်ညတော့အဲ့တက်ပို့ဆိုးပါတယ်အဲ့ဒီကတော့တရုတ်ကလည်းအဲ့လောက်တော့သိတာပေါ့ဗျာဒီလိုဆန္ဒပြတဲ့ဥစ္စာကိုတရုတ်ကလည်းငတုံးတော့မဟုတ်ပေါ့ဒါပေမဲ့တခုပဲမကောင်းတာပြည်ရင်းပြဿနာတိုင်းလူမျိုးရေးပြဿနာနဲ့ဖြေရှင်းတတ်တဲ့စစ်ကောင်စီတိုင်းရဲ့အကျင့်တွေရှိပါတယ်ခုစားဒီမှာမဟုတ်ပေါ့1969ဘဝကြီးမှာတရုတ်ဘုံမှာရေကင်းဖြစ်ခဲ့တယ်မော်စီတုံးကြာရှုံးပါစေကျူးကျော်တဲ့နေပါတယ်နဲ့တရုတ်တန်ယုံကလူတယောက်တတ်ခံခဲ့အဲ့လိုလိုပေါ့နော်2000ပတ်ဝန်းကျင်မှာကျွန်တော်တို့ဟိုမြန်မာနဲ့ဟိုထိုင်းနေဇပဒနာတွေတသက်ဖန်တီးခဲ့တယ်ပြည်တွင်းရေးအကြက်တိုင်းမှာအကြက်အတဲတိုင်းမှာ
သူတို့တွေကလူမျိုးရေးကိုသူတို့ပြန်တော့အိန္ဒိယနိုင်ငံတွေတခုခုရန်ဆပြီးထွက်တယ်ရိုညာကိစ္စတော့လည်းဘင်္ဂလားဒေ့ရှ်ပေါ့နော်အဲ့ပြဿနာကတော့မကောင်းဘူးပေါ့ဗျာဒီဥစ္စာတော့နိုင်ငံရေးဒီလူမျိုးရေးဘာသာရေးနဲ့ဆက်နွယ်မကောင်းဘူးဒါပေမဲ့အခုဆိုတရုတ်မြန်မာဆက်ဆံရေးကိုထိခိုက်နိုင်လားဆိုရင်တော့ထိခိုက်နိုင်တယ်နောက်ထပ်ဆက်ပြီးတရုတ်ဆန့်ကျင်တရုတ်မုန်တီးရေးတွေလှုပ်လာနိုင်တဲ့အခြေအနေတွေလည်းရှိနေတယ်အဲ့ပုံမှာနောက်တစ်ပြက်မေးရမှာတော့တရုတ်ကရောအခုလိုအခြေအနေမှာဘလို့သဘောထားမှာလဲပေါ့နော်ဆက်ကစားဖို့အဲ့ဒါတော့ပို့အရေးကြီးမှထင်ပါတယ်ဒီအရဲ့နောက်ဆက်တွဲရတော့သေးတဲ့ပြဿနာတော့မဟုတ်ပါဘူး။နောက်တကယ်လဲ physically ကနေဆက်ထိန်ချုပ်မှုတွေကနေရာအများကြီးအချိန်ကြုံတဲ့မှာအများကြီးကြီးတယ်။အခုဆို160ကျော်ဖြစ်သွားပြီပေါ့နော်။နောက်ကုန်သွယ်ရေးတစ်ခုလုံးလမ်းကြောင်းရေးတစ်ခုလုံးလည်းရပ်သွားတယ်။အဲ့လိုအခြေအနေတွေဆိုတော့ကျွန်တော်ထင်ပါတယ်ဒီအရဲ့တက်ရောက်မှုကကြီးပါဆိုကြီးပါတယ်။တရုတ်ကဘယ်လိုဆက်တုံ့ပြန်မလဲဆိုတော့ဆက်ဆောင်ကြည့်ရမှာပါခင်ဗျ။ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်။နောက်လေဒီသတင်းမီဒီယာတွေရဲ့ဖော်ပြချက်အရဆိုလို့ရှင်အဲ့နေပြည်တော်မှာကျင်းပတဲ့တရုတ်ဆန့်ကျင်ရေးလှုပ်ရှားမှုကိုစစ်တပ်ကြောထောင်နောက်ခံသတင်းဌာနဖြစ်တဲ့ဒီမြန်မာ National Post ကနောင်တော်လေးရဦးဆောင်နေပေါ့နော်။နောက်19ရက်နေ့ရကျင်းပတဲ့တရုတ်ဆန့်ကျင်ရေးလှုပ်ရှားမှုဆိုလို့ရှင်မြို့ချစ်ရဟန်းတော်များတမကနဲ့မြန်မာနိုင်ငံလုံးဆိုင်ရာအမျိုးသားရေးအစည်းအရုံးတို့ဦးဆောင်ပြီးတော့ဒီရန်ကုန်မြို့လေကောင်ကမဟာဗန္ဓုလပန်းချန်နေပြီးတော့တကုံမြို့နယ်ပြည်တော်စုရိတ်သားလမ်းမှာရှိတဲ့တရုတ်တန်ယုံရှိသည့်တရုတ်ဆန့်ကျင်ရေးကြွေးကြော်သံတွေဆိုင်းဘုတ်တွေနဲ့ခြေတက်ဆန္ဒပြခဲ့လို့သိရတယ်ပေါ့ဆိုတော့ဒီအများပြည်သူသွားလာနေတဲ့လမ်းမတွေပေါ်မှာလူစုလူဝေးလောက်တာကိုပြင်းပြင်းထန်ထန်နှိမ်နင်းနေတဲ့အခုလိုအချိန်မှာဒီလိုကိစ္စမျိုးကဒီစစ်ကောင်စီရဲ့ပြောကမပါဘဲနဲ့လုံလို့ရပါမလားပေါ့နော်ဒါနဲ့ပတ်သက်ပြီးတော့မဆုမျက်နေနဲ့ဘယ်လိုမျိုးများမှတ်ချက်ပေးချင်ပါလဲရှင်ဟုတ်ဒါရကျမတို့ပြောနေကြရလားမလို့ပါဘူးအခြေခံအချက်တွေကိုကြည့်ရင်တော့သိနိုင်တယ်ပေါ့နော်အဲ့တော့ဒီနှစ်ပေါင်း80မှာကျမတို့စစ်အာဏာရှင်စနစ်အများဆုံးကြီးစိုးခဲ့တဲ့ဒီနိုင်ငံမှာဘယ်တော့မှလည်းကျမတို့ဒီမိုကရေစီအရေးအတွက်ဆန္ဒထုတ်ဖော်တာတွေလုပ်လို့ရှင်လွတ်လွတ်လပ်လပ်လုပ်ခွင့်ရတယ်လို့ဆိုတာကိုကြည့်ရလို့ရှင်လည်းသိနိုင်တယ်။အဲ့တော့နှစ်ဆက်ဆက်ဒီငြိမ်းချမ်းသာဆန္ဒထုတ်ဖော်သူတွေကိုဆိုလို့ရှင်ငြိမ်းစုစီဥပဒေတို့နော်နိုင်ငံတော်အကြီးအကျယ်ပြည့်စုံမှု905ပုံမှန်တွေနဲ့ဆွဲပြီးထောက်သွင်းအကျဉ်းချခဲ့တာကတော့တက်တည်ပဲ။အဲလက်ရှိဆက်အနာသိန်းကာလအစောပိုင်းတုန်းကလည်းအဲဒီနိုင်ငံတော်ငြိမ်းချမ်းသာဆန္ဒထုတ်ဖော်သူတွေကိုဖမ်းဆီးထောင်ချတာတွေလက်နက်တွေသုံးပြီးတော့အကြမ်းဖက်ဖြိုခွင်းတာတွေအရှိမအုတ်တော်လည်းပြောခဲ့တယ်လို့ကားနဲ့တိုက်ပြီးတော့ဖမ်းတာနောက်တပိတ်ကောင်းဆောင်မျိုးเนาะတက်ကြွလှုပ်ရှားသူတွေကိုဒီစစ်ဒီကားတွေနဲ့သူတို့ရှိတဲ့နေရာတွေတိဝင်စီးပြီးတော့ဖမ်းတာစစ်ကြောရေးမှနှိပ်စက်တာတချို့ဆိုနောက်နေ့မှအလောင်းလာထုတ်ဖို့မိသားစုကိုအကြောင်းကြားတဲ့ဖြစ်စဉ်တွေနောက်တချို့ဆိုလူမသိသူမသိပျောက်သွားရတဲ့ဖြစ်စဉ်အများကြီးရှိခဲ့အခုဒီလိုတရုတ်ဆန့်ကျင်ရေးလှုပ်ရှားမှုတွေကြမှာတားမြစ်မှုတစုံတရာမရှိပေါ်ပေါ်ထင်ထင်လုံနိုင်ကြတယ်ဒါတော်မျိုးကြီးတွေဖြစ်တဲ့ဒီရန်ကုန်နဲ့နောက်တနေရာနေပြီးတော့ဆိုတာစစ်ကောင်စီရဲ့ထိန်းချုပ်နေပြီပဲဒီမိုကရေစီအင်အားစုတွေဘက်ကရန်ကုန်လိုနေရာမျိုးမှာအခုလိုအချိန်ဆန္ဒထုတ်ဖော်ရင်စစ်ကောင်စီလုံခြုံရေးတွေရဲ့အခြေအနေကိုကြည့်ပြီးတော့ပြင်းရင်းလွှားရင်းနဲ့ဆန္ဒပြနေရတဲ့အခြေအနေမှာဒီလိုတရုတ်ဆန့်ကျင်ရေးလှုပ်ရှားမှုလိုမျိုးကြမှာဘာတားဆီးမှမရှိလုံနိုင်တယ်ဆိုတာနောက်ကွယ်မှာဘာရှိလဲဆိုတာကျမတို့ပြေးကြည့်စရာတော့မလိုအဲပြီးတော့အခုလှုပ်ရှားမှုတွေကိုဥဆောင်သူတွေကိုကြည့်လိုက်လို့ရှင်လေစစ်ကောင်စီရဲ့နေပြီးတော့ကြောတက်မွေးထားတဲ့သူတွေပေါ့နော်နောင်တော်လေးဆိုတာကလည်းစစ်ကောင်စီရဲ့သတင်းစာရှင်းလင်းပွဲတိုင်းမှာစစ်တပ်အလို့ကြဒီဝါဒဖြန့်စင်တဲ့မိခွန်းတွေကိုပါစပ်အငှားချပြီးနေပေးနေကြသူတရနောက်ပြီးတော့ကျမတို့မျိုးစစ်ရဟန်းတော်များတမကဆိုတာကိုကြည့်လိုက်လို့ရှင်လဲဒီ2012ခေတ်ကဖြစ်ခဲ့တဲ့ဒီအခိုင်အမာမျိုးရေးပဋိပက္ခတွေကလေးကအခုချိန်ထိပေါ့နော်စစ်တပ်အပ်ပေးတာနောက်ဒီမိုကရေစီရေးလှုပ်ရှားသူတွေကိုရှုံချတာတွေတစိုက်မမတ်လှုပ်ရှားလာခဲ့တာကျမတို့တမိုက်တစ်ချောင်းမှာတွေ့ခဲ့ရတယ်အဲ့တော့ပြောရမယ်ဆိုလို့ရှင်ဒီ2015ကနေ2020အတွင်းမှာမဘာသာဆိုတဲ့အစုအဖွဲ့ကဆန္ဒထုတ်ဖော်တဲ့ပုံတွေနောက်ရွေးကောက်ပွဲနာနီလာစဉ်ရွေးကောက်ပွဲကာလတွေမှာပုံစံတစ်မျိုးပေါ့နော်အဲ့ရွေးကောက်ပွဲပြီးတော့လည်းမဲဆင်းမှားပါတယ်လက်မခံဘူးဆိုတာကအစဒီအာဏာသိမ်းကာလတွေမှာလည်းလိုက်ကတ်တွေနဲ့လူစုပြီးတော့ဒီပုံစံတစ်မျိုးနောက်ဆုံးကားတပိတ်ဆိုလှုပ်ချိန်မှာကားမှန်တွေကိုကျွန်တော်ရဲစခန်းနဲ့တမိုင်တော်မကွာတဲ့ဗဟန်းမြို့နယ်ထဲမှာရိုက်ခွဲတာတွေရှိခဲ့တာတော့မှတစုံတရာအေးအေးမွန်းမရှိခဲ့ဘူးအဲစစ်တပ်ကဒီဗုဒ္ဓဘာသာတစ်ဖက်မှာတော့ပြောနေတာဗုဒ္ဓဘာသာယဟန်တန်ဃာတွေကိုနိုင်ငံရေးကိရှင်းဖို့ဆိုပြီးတော့ပြောနေတယ်နောက်ပြီးတော့ဓမ္မဘက်ကယက်တည်ခဲ့တဲ့ယဟန်တန်ဃာတွေကိုဆရာတော်ကြီးတွေကိုလူဝစ်လဲထောင်ချဖမ်းဆီးနှိပ်စက်တာတွေလုပ်နေပေမဲ့တစ်ဖက်မှာကျတော့ဒီမဘာသာတို့မျိုးစစ်ယဟန်တော်များတမကတို့ဆိုတာမျိုးကြစစ်တပ်ထောက်ခံပွဲတွေကိုစစ်တပ်လုံခြုံရေးအပြည့်နဲ့ပါလှုပ်ဆောင်နေကြတယ်ကိုကြည့်လို့ရှိရင်ကျမတို့နောက်ွယ်မှာဘယ်သူတွေရှိနေတယ်လဲဆိုတာကတော့ဒီမြေပြင်မှာဆင်သွားသလိုပေါ့နော်ကင်းကွင်းကွင်းကွက်ကွက်တွေ့နိုင်တယ်လို့ပဲပြောရမှာပါဟုတ်ကဲ့ဟုတ်ကဲ့ရှင်ဆက်စောင်းနာဥတော်ဆောင်လည်းဖြေခဲ့တဲ့အဖြေနဲ့ပတ်သက်ပြီးတော့ကျွန်မဆက်ဆက်မေးချင်တာကဒီစစ်ကောင်စီကအခုချိန်မှာပေါ့နိုင်ငံတကာအတိုင်းအဝိုင်းရဲ့ဝိုင်းပင်မှုကိုခံနေရချိန်မှာသူ့အတွက်အားကိုးစရာဖြစ်တဲ့ရုရှားနဲ့ဒီတရုတ်အပေါ်အောက်ကျဆက်ဆံနေရတယ်ပေါ့နော်ဆိုတော့ဒီနှစ်နိုင်ငံရဲ့အားကိုးနဲ့အမေရိကန်ကိုနာမည်တက်ပြီးတော့လူသိရှင်ကြဝေဖန်တဲ့အထီးလေးလုပ်ခဲ့တယ်ဆိုတော့အခုတခါတော့နာမည်မတက်ပေမဲ့ဒီကျူးကျော်သူတွေရဲ့ကျူးကျော်ဆဲလို့သုံးနှုန်းတယ်လို့နိုဝင်ဘာ19ရက်နေ့ရတရုတ်တန်ယုံရှေးဆန္ဒပြသူတွေကဒီဆန္ဒပြပွဲမှာဆိုလို့ရှင်ပြည်တွင်းရေးကိုဆွဲဖက်သူတို့ရန်သူနောက်ဒီတရုတ်ဒီမြမပြည်ရင်းရေးရင်ဝင်ရောက်ဆွတ်ဖက်နေသည်စရဲတရုတ်ဆန့်ကျင်ရေးဆိုင်ဘုတ်တွေကင်ထားတာကိုတွေ့ရတယ်ဆိုတော့ဒါကတရုတ်မုံဒီရေးလှုပ်ရှားမှုလို့ပြောလို့ရနိုင်မှာရှင့်ဟုတ်
โอเคส่วนที่เราพูดถึงลูกบอลเนาะโอ้ลูกมีอีกบางก็ปูบีรออุดีเดหามีอะไรนั่งยี่อาจจะเดียวไอ้ลูกเราได้บาร์เลยนั่นก็แบบมีมาปีบ้าอาโก้ภาษาญี่ปุ่นหรือเชลุงพูดนี่จ้ะกูเองยันเชื่อมือกูเอาไปร้องว่ามึงขังกูซีเอชเอาเนี่ยแบบเอามาบอกปะตัวโอ้เสดารีโอ้ได้เสียงมาไม่ใช่ได้อ่องเสียงมาไม่ใช่ได้อะไรจะเราตัวยันดูชาวบ้านดูลายจันทร์เนี่ยอะไรเดียวจันทร์เนี่ยโอ้ตามันปีดูอเมียปีดูแท้ทุกสิ่งแท้ยาดูเรียวใส่ว่าเปลี่ยนเราได้เพียบหมดเนี่ยที่อะไรปีบ้าสวดพมูโรเดี๋ยวมาสอนเราปีบ้าภาษาโยกเนี่ยกว่าอเมริกันที่ก็ยันดูเนี่ยเนี่ยประตูเบียดเจนอะไรลูกเปลี่ยนเส้นได้เนาะทุกสิ่งอะไรเบียดเจนอ่ะงั้นเราชงน่ะงั้นเราชงน่ะมาบูสอนว่าจุดจบเสียบ่เอ็นอาจีเรียกวิ่งเอาสอบพมูปัญญาจันทร์เนี่ยดีแค่กับเส้นได้เลยไอ้เราไม่ต้องเนาะเดี๋ยวคอมมิวนิเคชั่นป่วยเนี่ยแค่มาเนาะยินว่าหาเลยโอ้พัฒนาโอ้เซสวะเซซากาตรุตีเดียนีลันเนี่ยไปเล่าเด้ไอ้ดอตรุตีเดียนีลันเนี่ยอะไรไปมาขึ้นมามีส่วนเรซิสเตบอกเนี่ยกูอ่ะเราดูมีไอ้มงดีมูอูดีดาโรส่วนปีบ้าอากุปเซโยอ่ะไอ้สุดเบียวเองเลยไม่เอาเลยเนี่ยโอ้รัสเซียอากุปเซโยลงนะไปเลยดูดีนะไปแต่เซมันจะบอกเอาหน้าจะรอตรอโอ้ไม่เอาเลยอันนั้นเต็มตรงนี้เลยมาคุณนี่เที่ยวกูมาตอนดูมาไปเดียวเที่ยวกันนั่นเองเราบ้ามันไม่ซ้ำพี่เราโฮเทลว่าจะเราเดี๋ยวพี่อะไรมาไม่เอาอะไรมาไปไอ้ลูกตัวเราเยอะที่เลย significant event ที่เลยนั่นก็ว่าเลยเที่ยวเนี่ยโอ้ไม่เอาอะไรเนี่ยไม่ใช่เดี๋ยวโอ้เที่ยวเนี่ยดอสูเนี่ยตัวเราเข้ามือในสถานที่เลยตัวเราทุจริตเนาะด่าโอ้น่าด่าเราตัวเราเข้าหน้าเดียวมาแบบเราชี้เจมเป็นเอาชี้เราว่าจะเชิญลงทริปบุเปียวเลยไปมาทริปบุไทยจงไปด้วยเลยพี่โอ้ยกเวลบุเปียวเลยยกเวลเราจะลงในเดียวไม่ใช่เดียวไอ้เราอันนี้เนี่ยดอสูเนี่ยปัตตานีเนี่ยติดเสมาเปียวไอ้เราบลูพิลล่าเลยสิเราจันทร์เราในงานยี่ทว่าปากูปัตมาเปียวกันเดียวไปดูมีเอ็มมงติมุปงจันทร์เนี่ยลงเลยไหมอุดิจาประตูเราเนี่ยเราสรุปสิทธิ์ใจนี่เลยสิช่องนี่เลยสิตาเลยบอกว่าเนี่ยไปมาดีกว่าเราอะไรอย่างเราช่องเนี่ยอยู่ช่องนั้นเราหมอบูที่บ้านในงานสุภาพมุดเราสรุปสิตาเลยมันเสียสเปนนี่ละบ้าอะไรใส่วาเลยตะแกงเราเนี่ยนั่นก็คือว่าในงานยี่อาจจะเดียวสรุปปัตมาเปียวเดียวไปดูมีเอ็มทว่าปากู raises ละอเมริกาเอาดันจ่าเลยนั่งไงรู้แบบพี่อ๋อพี่อาจจะไอ้บางกูอุดีนี่มาเลยขนาดนี้เที่ยวเนี่ยมาเยอะแค่นี้พันธุ์ที่เราเมลูเทนี่มาเลยนั่นก็เลยเที่ยวกันเลยไอ้เราเรามาเต้ามาแต่เมื่อเจอเราดีกว่าเราพี่อ๋อเจอเราทำมีเดียเนี่ยพี่อ๋อบอกไอ้นั่งกูมาไลฟ์บอกสุดท้ายก็ตัวลูกเจเนี่ยสวยขอเลยนั่งไงอาจจะเดียวลูกมีเอ็มจะเดียวปงนั้นอยู่พันธุ์ที่เดียวกูว่าลูกมีเอ็มมองดีมุดลงนี่แล้วก็ลงนี่เดียวรู้ไปอยู่สามแบบอเมริกันเนาะเวทแต่เมื่อเที่ยวสุดจันทร์เราบอกว่าเอ็นยี่จินใส่ยาแต่ไอ้เดี๋ยวอันนี้มันเนาะส่วนพี่ก็รู้สกังสีมาเลยแต่ทำไมเยอะเที่ยวดีวิดีโอบ่าวชีบาร์เที่ยวราชาบ่เปียแต่ทำไมเยอะที่จันทร์เนี่ยเฉยมาตรงมาเลยที่คอสเดียวชีราบ่เนาะไอ้เราจะประมาณเราตีเลี้ยงจูด้าเลยแต่ไม่ทว่าบอกกูบลูปงนั้นเนี่ยสัตว์ตัวมันตัวเราไม่จ้างเงี้ยเราตีละมาบ่เนาะไอ้เราจันทร์เที่ยวมาเลยอันนั้นมาอันนี้จีเรียเกมของกระซานเนี่ยรู้แบบพี่ก็ยังสิบโอเคเจสุดมาเลยเช่นสอดจมาดีเด็กก็มาส่งเนี่ยอบเจมีรอเล่ไปบียาสิสอดปีกเสุนุบริเรมาสุนุกจ้าตลูไปบ่จะยามาไหนไงอ่ะจะยกไหนไงจะปะทวีไหนไงอย่าชี้ปาตลูมิวซีบอยอีจวดเลยชะชาจ่ายบ่เนาะถ้าเจ้าดีจะยกเนี่ยมาเนซ่าดีตาติเนียตุไหนไงด้วยอเยจีเดจะเป็นแม่เนี่ยไปมหาเมย์ต้องไปอุสานเนี่ยจะเส้นนั้นสักคนสิสิเยเอาเนี่ยมูจ้าเลยดูยาจะยกไหนไงเท่าแค่มูมาปาเป็นแบบเช่นไหนมูโลเวพันจ้าราชินีเดจ้าก้าบ่เนาะอากูตะขาดีสกังเสียบ่เนี่ยไปเวรีนอกกว่ามาจะยกชินีเดสุเรสซวยมูริว่าด้วยลายอะไรสอดีโลอันนี้ถ้าก็สกังสีอปอจะยกเยสสังยีโอ้โปโซตัวไหนนะบ่เนาะบลูโจเซตรีพเช่นไหนเลยทางนี้ปัตตาบีเรามาสุเมียต้องแต่ชัดติจมาเลยเช่นเขาอ่าเราชั่วโมงเมื่อมาในงานมาที่เขาสื่อสารมาเชลูโซนายเนี่ยเราไอ้นี่เช่นในงานชินีตัวเดียวในงานค่ะแต่ว่าอย่างที่ในงานนี้มาเลยป่าวเวนี่เนาะไอ้ที่ชินีมาที่ไอ้นี่เช่นการโฮมโฮสูเลยสกลมาเลยสื่อสารมาเชลูน่าจะชินีเลยเดี๋ยวเนี่ยปัจจัยดีไอเอสบีนะท่านนั่นเสนอจังว่าตู้เดินน่าเสด็จตะคู่พัชิไลโลชินไอ้มามาดูนี้ได้รูปปกอสูเพื่อนในยาโจสับแต่มีเนียนทาร์เรคามาเดี๋ยวก็ไอ้นี่เช่นการมาหกหูลงน่าจะง่ายกันน้องอาชีสูทาร์ไอ้นี่เช่นการลงต้องใช้ชีอย่างกันน้องอะเราก้าวเนี่ยรูปย่อทาร์เรวะเนาะไอ้ที่ก้าวเนี่ยรูปย่อเรดูอันนี้อาจจะจ้องจีไลโลชินสีว่ายลงงานเชนรีรูปพอบยาทาร์ไอ้ที่มาเส้นเวลาจะก้าวนาละที่เนี่ยมาในงานเดี๋ยวเนี่ยปัจจัยหลายเส้นความมุ่งชีเรื่องความมุ่งมุ่งเรื่องมาที่สีว่ายเนี่ยประชาวินในงานยาความมุ่งมุ่งอะคนในเสียงงานน้องนี่ก็ชินีแต่เอาแทบย่อยาละกันที่คนในเสียงงานน้องอะที่ในงานจะโดนยาบังคุณลูกชินีเลยวะเนาะเราที่ด้วยจะเอาไหมสุดท้ายก็อนาคตมุ่งมาที่ว่าสุดท้ายเนี่ยถ้าใส่ไม่แจกแค่ตัวอาเซียนทั้งหมดนี่มึงอาจจะกูเล่นแข่งไงเราพี่แกเนี่ยเวลาเราการสาบีเราเลย
ယောဂဝဲဆိုတဲ့စကားလုံးကိုတိုက်တွန်းတဲ့အနေအထားကနေဒီနေ့ထဲမှာယောဂဝဲကိုမဖြစ်မနေလုပ်နိုင်အောင်လို့ဒီအပိတ်ကူညီတဲ့ချိတ်ဆက်မှုတွေကိုလည်းကျမတို့မြင်ခဲ့ရတယ်ပေါ့နော်။ဒါပေမဲ့လက်ရှိနိုင်ငံရေးခေတ်ချင်းမှာတော့ဒီယောဂဝဲဆိုတာကစစ်တပ်ကအောင်မြင်အောင်လုပ်နိုင်မယ့်အနေအထားမရှိတာကိုမြင်တွေ့လာရတဲ့သဘောလားလို့တောင်မှကျမတို့ပြောလို့ရတယ်ပေါ့နော်။အဲဒါတရုတ်နိုင်ငံအတွက်ဒီမြန်မာနိုင်ငံနဲ့ပတ်သက်တဲ့စီးပွားရေးဆိုင်ကအကျိုးစီးပွားအတွက်မှာကဒီစစ်ကောင်စီကဇက်ကောင်မဟုတ်တော့ဘူးလို့ပြောလို့ရမှာလားပဲ။အဲဒါတရုတ်အနေနဲ့လည်းအများကြီးတွေးတောလှုပ်ဆောင်ရတာရှိလာနိုင်တယ်။ဘာဖြစ်လို့လဲဆိုလို့ရှိရင်ဒီတရုတ်မြန်မာစီးပွားရေးစင်စံ CMEC အဓိကဖြတ်သန်းရာဒေသတွေကဒီကချင်ရှမ်းပြည်နယ်မြောက်ပိုင်းနောက်ပြီးတော့မန္တလေးမကွေးရခိုင်ပြည်နယ်တွေမှာလက်ရှိစစ်ကောင်စီကမလို့တာမလွန်တာအခြေအနေဖြစ်နေတော့စခန်းသိမ်းတိုက်ပွဲဆိုတဲ့ဒေသအသီးသီးကစီးရဲလှုပ်ရှားမှုတွေမှာတရုတ်နိုင်ငံကဒီနှုတ်ဆက်နေတာလူများအတွက်ကစဉ်းစားစရာဖြစ်လာတဲ့သဘောပေါ့နော်။အဲစစ်ကောင်စီအနေနဲ့လည်းဒီအကြောင်းအရာကိုသိသွားပုံတော့ရတယ်ပေါ့နော်။စကလုံးတွေကအစအခုဆိုလို့ရှိရင်ကမဘာသာလူအဖွဲ့တွေကတုံ့ပြန်လာတာကိုမြင်တွေ့ရတယ်။နောက်တစ်ခုကဒီစစ်တပ်နဲ့ပတ်သက်လာလို့ရှိရင်တရုတ်တပ်တော်ဒီအကျိုးစီးပွားကျရောပြီးထောင်းခံရတဲ့အဖြစ်လိုမျိုးပြောဆိုမှုတွေပေါ့နော်။အမထဝီနိုင်ငံရေးရလှမ်းမှုထောက်မှုပေါ်မှာပုံစံမပြတ်ချင်တာတွေကြောင့်ဖြစ်မယ်လို့ထင်တယ်။အဲဒီတော့ပိုဆိုးသွားနိုင်မလားဆိုတာကိုခန့်မှန်းဖို့ကတော့ခက်တယ်ပေါ့နော်။လုံးဝဆိုးသွားမယ့်အခြေအနေမျိုးတော့မမြင်ရပါပဲ။တစ်ဖက်မှာတော့ဒီ EU တွေနဲ့ပို့ပြီးနှိမ့်ကပ်လာတာမျိုး၊နောက်ပြီးတော့ဒီမိုကရေစီအင်အားစုတွေနဲ့ပို့နှိမ့်ကပ်လာတာမျိုး၊အဲ့လိုအကျိုးကျေးဇူးတွေရှိလာနိုင်တယ်လို့ခန့်မှန်းနေကြတာတွေလည်းရှိတယ်။လက်ရှိအခြေအနေကိုပဲကျမတို့အခွင့်အရေးတစ်ခုနဲ့ယူရမှာပေါ့နော်။စစ်ကောင်စီကကြောထောက်နောက်ခံပြုပြီးတော့တရုတ်ဆန့်ကျင်ရေးလှုပ်ရှားမှုတွေကိုလှုပ်ဆောင်နေချိန်မှာတစ်ဖက်က NUG တို့ EAO တို့ဒီဒီမိုကရေစီအင်အားစုတွေကတရုတ်အစိုးရနဲ့ပို့ပြီးတော့နှိမ့်ဆက်အောင်လုပ်နိုင်မလားပေါ့နော်။အဲ့လိုလုပ်နိုင်မယ်ဆိုလို့ရှိရင်ကျမတို့ကိုယ့်ဘက်ပါလာနိုင်တဲ့အနေအထားမျိုးတွေလည်းရှိလာနိုင်ပါတယ်။ဟုတ်ကဲ့ရှင်ကျေးဇူးတင်ပါတယ်ဆိုတော့ဆိုလဲဒီ reconciliation ရှူတာကနေကြည့်လို့ရှင်ပေါ့နော်မြန်မာတရုတ်နိုင်ငံကဒီစစ်ကောင်စီကိုတင်းတင်းမာမာဆက်ဆံတာမျိုးမရှိတယ်လို့မျိုးအာဆီယံရဲ့ဘုံသဘောတူညီချက်၅ချက်ကိုထောက်ခံတယ်နောက်တရုတ်မြန်မာနယ်စပ်ကတိုင်းဒေသလက်နက်ကိုင်အဖွဲ့တွေနဲ့စစ်ကောင်စီနှစ်ဖက်စလုံးကိုတွဲဆောင်ဆွေးနွေးရေးလမ်းကြောင်းပေါ်တွန်းတက်နေတယ်ပေါ့ဒါပေမဲ့အာဏာသိမ်းကာလ၃နှစ်နီးပါးရောက်လာတဲ့အချိန်ဒီလမ်းကြောင်းပေါ်မရောက်လာတဲ့အပြင်နှစ်ဖက်တိုက်ပွဲတွေနေရာအနှံ့ပိုများလာတယ်တိုက်ပွဲအချိန်ဟုန်ပိုကြီးလာတယ်ပေါ့နော်ဆိုတော့ဒီလိုအခြေအနေတွေကြောင့်တရုတ်အနေနဲ့စစ်ကောင်စီအပေါ်တီးခတ်နိုင်စွမ်းကုန်သွားပြီးတော့ဟိုစစ်ကောင်စီအပေါ်ခုခံတော်လှန်သူတွေနဲ့ဒီထက်ပိုကောင်းတဲ့ဆက်ဆံရေးမျိုးတွေထူထောင်နိုင်တယ်လို့ယူဆလို့ရနိုင်မလားရှင်ဟုတ်โอเคအခုတည်းတော့အဲ့လက္ခဏာတော့မတွေ့သေးပါဘူးဒါပေမဲ့တရုတ်ရဲ့တကယ် primary concern တွေသူက stability ပေါ့ဗျာတည်ငြိမ်ရေးပေါ့သူကတည်ငြိမ်မှစီးပွားရေးလုပ်ချင်တာတရုတ်ကစီးပွားရေးတွေသူ့ရဲ့ main concern မှာအဲ့တော့ဟိုဒါပေမဲ့ဟိုတခြားနိုင်ငံနဲ့တူကြတာပုံမှန်တူကြတာနေဆက်ချင်းထိဆက်နေတယ်အဲ့ကြောင့် buffer zone ထားရပါဗျာဒါတော့ war တို့ war တို့တရုတ်တဲ့ war ရဲ့သဘောထားပို့အရေးကြီးတာဟိုအဲ့တော့သူရဲ့အနေကတော့အရင်တော့ကျွန်တော်တို့ကထင်တာကတော့တရုတ်ဒီ commune နဲ့ကျွန်တော်တို့ democracy ဆိုတာတွေနဲ့ဟိုများသောအားဖြင့်နိုင်ငံရေးစနစ်ချင်းမတူလို့အလုံးမဖြစ်ဘူးထင်တာအဲ့ဒါလည်းမှားခဲ့တယ်ဒေါ်လန်စုကြည်လက်ထက်ကတရုတ်နဲ့မြန်မာဆက်ဆံရေးတော်တော်ကောင်းခဲ့တာတွေ့ခဲ့တယ်အဲ့တော့သူရဲ့အဓိကတရုတ်ရဲ့ primary နိုင်ငံခြားရေးမူဝါဒ interest ဟိုသူကဟို data တည်ငြိမ်ရေးဒီသားတင်ငိမ်မှာကျွန်တော်တို့ဟိုစီဝိုင်းလုပ်အဲ့တော့အဲ့ပုံမှာစီဝိုင်းလုပ်တင်တဲ့အားပါနော်အခုတော့တခြားအားတွေပါလာတယ်အစောကကြားဖြန့်တော့ဘွားတို့သူတို့တရုတ်နိုင်ငံသားတွေဘီလီယံနဲ့ဒေါ်လာဘီလီယံနဲ့ချိန်ပြီးတော့ငွေအလိမ်ကန်နေရတယ်ဟိုကပြက်လုပ်တဲ့ကိစ္စတို့ဟိုကျွန်တော်ငွေစေဝါကိစ္စ20ပြတ်ကျော်တရုတ်မှာတရုတ်ကိုပြောရင်တရုတ်ရဲ့ interest ကိုကျွန်တော်တို့ကြည့်ရမှာပေါ့အခုတော့မြောက်ပိုင်းအဖွဲ့တွေကကျွန်တော်တို့ပြောနေတာသူ့ရဲ့အဲ့ဟိုဦးနေနေဒီ scam တွေကို20ပြတ်ကျော်ရာဇဝတ်ပြမှုတွေကိုနေနေမို့ဆိုပြီးပြောနေတယ်။နောက်တရားဝင်လည်းကြေညာထားတယ်။တရုတ်ရဲ့အကျိုးစီးပွားကိုမထိခိုက်ဘူးလို့မြောက်ပိုင်းသုံးခုပဲစလုံးကဖြစ်ပြီးတော့မကြသေးဘူးတရားဝင်ကြေညာထားတယ်။နောက်တစ်ခုကလည်းတရုတ်ကလည်းကျွန်တော်ထင်မှာကျွန်တော်သိတဲ့လောက်ကတော့အဲ20 28 29ရက်နေပြီးတော့30ရက်လောက်မှပဲတွေ့ပါတယ်သုံးခုစလုံးနဲ့သူတို့လည်းမေးပါတယ်။အဲ့တော့ဆက်ဆံမှုတွေတော့ရှိနေတာပေါ့နော်။အဲ့တော့ဒီဘက်ကိုဂျိမ်းလာမလားဆိုတာကတော့ကြည့်ရတာပေါ့လေ။နောက်တရုတ်ကလည်းများသောအားဖြင့်တော့နိုင်မြင်းတော့လောင်းတတ်တာတော့ရှိတာပေါ့လေ။ဟိုဒါတော့တကယ်လက်တွေ့သူတို့ကတော့လက်တွေ့ဆန်တယ်တည်ငြိမ်အောင်လုပ်နိုင်တဲ့သူဘယ်သူနဲ့မဆိုဆက်ဆံမယ်ဆိုတဲ့နိုင်ငံသားကြီးမူဝါဒရှိပါတယ်သူကသူအာဏာရှင်ပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်သူ့ရဲ့ main interest stabilizer ပေါ့နော်ဟိုအချိန်တွေတစ်ခုတည်ငြိမ်အောင်ထိန်းနိုင်တဲ့လူနဲ့တက်အောင်ပေါ့မယ်စီဝိုင်းလုပ်အဲ့တော့ဒီဘက်ကမြန်ဒီဘက်ကအောက်စုတွေအခုကျွန်တော်တို့ဟိုညီတော်သုံးဘက်ပဲပြောပြောကျွန်တော်တို့ဒီဘက်ကတော်လိုင်းအင်အားစုတွေပဲပြောပြောငါတို့ထိန်းနိုင်တယ်ငါတို့ဒီအခြေအနေကိုဆက်သွားနိုင်တယ်ဒေါ်စုကိုဆက်ဆံနိုင်လဲအဲ့အခြေခံဆက်ဆံတာပါဒေါ်စုရဲ့တက်တန်းတစ်ခုငါးနှစ်မှာသူတို့မြန်မာပြည်ကိုတည်ငြိမ်တဲ့အတွက်သူတို့စီးပွားရေးပို့တိုးချဲ့မှုလုပ်ကင်မှုတွေအများကြီးလုပ်ခဲ့ပါတယ်အဲ့တော့တရုတ်ရဲ့ interest ကဒါပါပဲအဲ့တော့ဒီဘက်ကလူတွေကတရုတ်ကိုကိုယ့်ဘက်ပါခြင်းငါတို့ဒီအခြေအနေကိုထိန်းနိုင်တယ်ငါတို့နဲ့ဆက်ပြီးတော့ရေရှည်အကျိုးစီးပွားတဲ့လုပ်ချင်တာတရုတ်တဲ့
တရုတ်ရဲ့အကျိုးစုဝါဖြစ်တယ်ဆိုတော့ပြနိုင်တော့ဒီဘက်ကပို့ပါလာနိုင်တာပေါ့လောလောဆယ်မှာတော့ချက်ချင်းကြီးပါလာမယ်လို့တော့ကျွန်တော်တို့မထင်သေးဘူးဒီဘက်လူတွေမှာလည်းအဲ့အတွက်ကိုတော့အများကြီးလောအောင်မှန်လို့ပဲပြောပြရစီခင်ဗျာဟုတ်ကဲ့ပါရှင်။အဒီတစ်ခါမဆုမြတ်ကိုကျွန်မမေးချင်တာကဒီနိုင်ငံရေးအကဲခတ်တချို့ကပေါ့နော်။တရုတ်ရဲ့သဘောထားဟာအနောက်ကိုမလိုလားဘူး။ဒီမိုကရေစီစနစ်ကိုအားမပေးဘူး။ပြည်သူအာဏာကိုမကြိုက်ဘူးလို့သုံးသပ်ကြတာရှိတယ်ပေါ့နော်။ဆိုပြီးခဲ့တဲ့ NLD အစိုးရလက်ထက်မှာတရုတ်မြန်မာဆက်ဆံရေးရအတော့ကိုရရင်နေနေရှိခဲ့တယ်။လက်ရှိမှာ NLD အနေနဲ့စစ်ကောင်စီကိုခုခံတွန်းလှန်နေချိန်မှာ NUG အပါအဝင်ကျန်တဲ့အဖွဲ့အစည်းတွေကိုပို့ထောက်ခံပံ့ပိုးပေးနေတာကအနောက်နိုင်ငံတွေဖြစ်နေရေပေါ့နော်။ဆိုတော့တကယ်လို့များဒီစစ်ကောင်စီနဲ့ဆက်ဆံရေးဆိုးဘာဖြစ်သွားခဲ့မယ်ဆိုရင်တော့မှတရုတ်အနေနဲ့ NUG အပါအဝင်ပေါ့ကျွန်내အဖွဲ့အစည်းတွေအပေါ်လိုလိုလားလားဆက်ဆံတဲ့ပုံစံမျိုးဖြစ်နိုင်ရင်ပါမလားရှင်ဟုတ်ဒါအရှိမကျမရောအခုဆက်လာရောအရှိမတက်ခါတခါပြောခဲ့တဲ့ဟာပေါ့နော်ဆိုတော့အပေါ်မှာဆွေးနွေးခဲ့သလိုပဲအဲဒီတရုတ်ရဲ့မြန်မာဘောဆက်ဆံရေးမှာသဘောထားတွေကျွန်တော်တို့တွေ့မြင်နိုင်တယ်ပေါ့နော်ပထဝီနေထားရရောစီးပွားရေးနေထားရပါတို့အများကြီးဆွေးနွေးထားတာကိုမြင်နိုင်တယ်ဘယ်သူအုပ်ချုပ်အုပ်ချုပ်တို့ရဲ့အကျိုးစီးပွားကိုမကြည့်ပါအစီအစဉ်တဲ့သဘောထားတွေကျွန်တော်တို့တွေ့ခဲ့ရတာပဲအများကြီးပဲကနရှိမှာနိုင်ငံကြီးမူဝါဒနဲ့ပတ်သက်ပြီးအထူးဆော်လည်းပြောခဲ့တယ်ပေါ့နော်အဲ့တော့နောက်တစ်ခုကအခုလက်ရှိဆက်အနာသိန်းကာလအတွင်းမှာဒီနိုင်ငံကြီးရင်းနှီးမြှုပ်နှံမှုတွေကိုထိပါဆောက်ရုပ်စေတဲ့အခြေအနေကိုပြောရလို့ရှိရင်အနောက်နိုင်ငံတွေချက်ကိုတရုတ်နိုင်ငံကပို့ပြီးတော့ထိခိုက်မှုများတယ်လို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်ဒီနောက်ဆုံးဒီစောက်ပြူထိတွေ့ထားတဲ့သဘာဝတဝင်ပိုက်လိုင်းတွေကိုတိုင်းလာလက်နဲ့ကိုင်စုဖွဲ့တွေကကာကွယ်ပေးဖို့လိုအပ်နေတဲ့အနေအထားဆက်ဆံထုတ်ပြန်ချက်တွေကိုလည်းကျွန်တော်တို့မြင်တွေ့ခဲ့ရတယ်အဲဒီတိုင်းလာလက်နဲ့ကိုင်ဖွဲ့တွေကိုကြည့်လိုက်လို့ရှိရင်လည်းဒီ energy အပါအဝင်လက်ရှိပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေနဲ့အခြေဆက်ကောင်းမှုနေတာမျိုးမြင်ရတယ်ပေါ့နော်အဲ့တော့လက်ရှိဒီ2029စစ်စီရေးလို့လှုပ်ရှားမှုမှာလည်းမြောက်ပိုင်းမဟာမိတ်အစုအဖွဲ့တွေအပြင်ဒီပြည်သူ့ကာကွယ်ရေးအဖွဲ့တွေကတဲကလူငယ်အချို့လည်းပါဝင်နေတာကိုလည်းကျွန်တော်တို့တွေ့ရတယ်ပေါ့နော်ဒါကိုတရုတ်ကလည်းသိတယ်အဲ့တော့ဒီနေထားအတွက်သူတို့ပြင်ဆင်ပြတော်မှုတွေတော့ရှိနေနိုင်တယ်လို့တော့ကျွန်တော်ကတော့မြင်တယ်ပေါ့နော်နောက်တစ်ခုကဒီအပေါ်မှာပြောခဲ့သလိုပဲဒီစီးပွားရေးအစဉ်ချန်စီမံကိန်းမှာတိုင်းလာနေမြေရောမြေလက်ဒေသတွေပါပါနေတော့အကျိုးစီးပွားကိုအလေးထားတဲ့တရုတ်အနေနဲ့ကသူကလေအစိုးရတက်တဲ့တက်နိုင်များချိတ်ဆက်မှုတွေကိုလုပ်မယ်လို့ပဲမြင်မိတယ်။အဲတခုတော့တခုကတော့ဒီအမျိုးကြီးရဲ့ချိတ်ဆက်တဲ့အပိုင်းပေါ်မှာလည်းမှုတည်နေတဲ့အချိန်ပဲပေါ့နော်။နောက်တစ်ခုကဒီတရုတ်နဲ့နေမိတ်ချိတ်ဆက်နေတဲ့တိုင်းသားအစုအဖွဲ့တွေရဲ့စိတ်သဘောထားပေါ့။အဲ့တော့အဲ့အဖွဲ့တွေမှာတူညီတာတခုကတော့ဒီသူတို့တရုတ်ရဲ့လက်ဝေခံလို့တုံးလုံးနဲ့စကလုံးပေါ်မှာအကဲဆက်ကြတာကိုလည်းတွေ့ရတယ်။အဲတကယ်လည်းစံပေးလို့စီရတယ်ဆိုတော့မြန်မာစကပုံလိုပဲဆက်ဆံမှုမျိုးပဲအများဆုံးရှိကြတာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်။အဲ့တော့တေချာကတရုတ်အနေနဲ့ကတော့အဲသူတို့ရဲ့အကျိုးစီးပွားပေါ်ပဲမှုတည်ပါအဲ့လိုမူတည်ပြီးတော့ဒီဆက်ပေးမဲ့အဖွဲ့တွေဆိုရင်တော့စီပြန်ပေးဖို့တော့ထည့်သွင်းစဉ်းစားမဲ့သဘောတော့ရှိ။နောက်တစ်ခုကဒီသုတေသနတွေအရာဆိုလို့ရှိရင်မြန်မာနိုင်ငံရဲ့ငြိမ်းချမ်းဖြစ်စဉ်အတွက်တရုတ်နိုင်ငံပေါ်52ရာခိုင်နှုန်းအရမိခိုနေရတယ်လို့မျိုးကုန်သွယ်ရေးအရကျတော့68ရာခိုင်နှုန်းပေါ့။နောက်ယင်းနည်းမြန်မာမှုမှာ49ရာခိုင်နှုန်းမိခိုနေရတော့ဒီအပြန်အလှန်ရယူမှုတွေပြန်လုံဆောင်ပေးနေရမှုတွေကိုဘယ်လိုလုံဆောင်ကြမလဲဆိုတာတော့ကျွန်တော်တို့စောင့်ကြည့်ရမယ်အနေထားပေါ့နော်။အဲ့တော့သတိထားရမယ်အနေထားလို့ပဲပြောရမှာပါ။ဟုတ်ကဲ့ပါရှင်ကျေးဇူးတင်ပါတယ်ဆိုတော့ကျွန်မဥတော်စော်လက်ကိုပြန်ပြီးတော့အလှည့်ပေးပါရစေလက်ရှိအနေအထားကိုကြည့်မယ်ဆိုလို့ရှိရင်ဒီစစ်ကောင်စီရဲ့နိုင်ငံရေးစစ်ရေးစီးပွားရေးနိုင်ငံတကာဆက်ဆံရေးပေါ့နော်စတဲ့အနေပဲအသီးသီးမှာကြာရှုံးမှုတွေနဲ့ရှင်ဆိုင်နေရတယ်ဒါပေမဲ့ဒီလိုဖြစ်နေရတဲ့အခြေအနေတွေကဟိုသူတို့ရဲ့ညံ့ဖျင်းမှုကြောင့်ဆိုတော့သူတို့လက်မခံမင်းနေပေါ့အင်အားကြီးနိုင်ငံတွေကြောင့်ဒီလိုဖြစ်နေရတာလို့အပြစ်ပုံချပြီးတော့ပြောဆိုနေတာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်နောက်ပြီးတော့ဒီ reconciliation နဲ့ပတ်သက်လို့ရှိရင်လည်းဘယ်နိုင်ငံဘယ်အဖွဲ့အစည်းရဲ့ဂျာဝင်မှုမလမ်းမခံမင်းနဲ့အတိုက်ခံပြုသူမှန်သမျှကိုချိန်မုံဖို့ပဲအာတန်နေတာကိုတွေ့ရတယ်။ဆိုတော့ဒီလိုအနေအထားမျိုးကစစ်ကောင်စီအနေနဲ့ပေါ့ reconciliation ကိုလုံးဝငြင်းပယ်နေတာလို့ပြောလို့ရနိုင်မလားရှင်ဟုတ်လောလောဆယ်စစ်တဲ့ agenda မှာတော့ reconciliation agenda မရှိတော့သလောက်ပဲလေ။သူတို့ကဟိုအသက်သွင်းတာတော့ NCA အသက်သွင်းဖို့စူးစမ်းတာပဲ။အခုတရုတ်အကြောင်းပြောမှဆိုရင် NCA ရှင်းနေမြေတကယ်ဖိတ်ခဲ့တာတရုတ်ရဲ့အိန္ဒိယရဲ့ထိုင်းရင်ပေါ့သူတို့လည်းဒီတကယ်ကိုနေဇက်ချင်းထိစပ်တဲ့ဒီပလိုမစီပေါ့နော်အာဆီယံနဲ့တော့မပါဘူးသူတို့လည်းပြန်တော့ကြိုးစားနေတာပဲသူတို့ကအရင်တော့သူတို့ရဲ့ဘလို့ပဲပြောပြောဟိုနှစ်ယောက်တစ်ပိုင်းငင်းငင်းလုပ်ငန်းစဉ်လုပ်တဲ့ election လုပ်မယ်ဆိုတော့ agenda ရှိတော့သူ့ရဲ့ exit strategy ပေါ့ဒါပေမဲ့ရင်ကြားစီရေးကိုတော့ပြောတမ်းမကြောက်မရှိဘူးပေါ့ဗျာအဲ့တော့ကျွန်တော်တို့ဒီနေကြားဆက်တဲ့ဆက်နေတဲ့တရုတ်တို့အိန္ဒိယတို့ထိုင်းတို့ကတော့အရေးပါနေမှာပဲဒါနှစ်ဖက်စလုံးအတွက်ပဲကျွန်တော်တို့စစ်ကောင်စီတို့လည်းအရေးပါတယ်လို့တော်လိုင်းအင်အားစုတွေလည်းအရေးပါမယ်သူတို့အနည်းဆုံးဟိုဘက်မှာပတ်သွားရင်တော့မှဂျာတင်းအောင်ဘယ်လိုလုပ်မလဲဆိုတော့ဟိုမဟာပြူရနဲ့တော့ကြီးကမ်းမှာပေါ့နော်တော်တော်ဆယ်စစ်ကောင်စီကဂျင်ဂျားစီရေတော့မပြောဘူးသူတို့ကတော့အပြုတ်တိုက်မယ်ဆိုတော့လမ်းကြောင်းမှာပြောနေတာအဲ့လိုပဲဒီဘက်ကလည်းဂျင်ဂျားစီဆိုတော့မပြောဘူးဂျင်ဂျားစီပြောတဲ့သူကတော်တော်ဆယ်မှာပြဿနာတော့ရှိနေတဲ့အခြေအနေရှိတယ်တော်တော်ဆယ်အခြေအနေကတော့ဂျင်ဂျားစီရေဆိုတဲ့စကလုံးကဟိုနှစ်ဖက်စလုံးလက်ခံနေတဲ့အခြေအနေမှာတော့
မရှိသေးဘူးအပြုတ်တိုက်ရေးဆိုတဲ့ဘက်ကိုဦးတည်နေတာပေါ့နော်ထူးထူးခြားခြားဗိုလ်ချုပ်ကမှာတော့တော်တော်ပြောမှုလားရှိတယ်ကျန်တာကတော့လောလောဆယ်မှာညီညာစီရုပ်နှစ်ပတ်စလုံးပြောနေတာမရှိဘူးပြောနေတာကတော့ဘေးကအာဆီယံတို့ဆိုတော့တရုတ်တို့အိန္ဒိယတို့ကတော့အားလုံးပါဝင်ရေးငြိမ်းချမ်းစွာဖြစ်ခြင်းအဲ့လိုအစဉ်တော့ရှိပါတယ်အဲ့တော့လောလောဆယ်စိုးရရဲ့အာဂျင်နာတော့ NCA ပေါ့ဗျာကျွန်တော်တို့ကဟိုဒီဟိုအပြစ်ခတ်ရစေးဒါညီညာစီရုပ်တစ်စင်ပေါ့သွားတယ်အဲ့ဘက်ကတော့သူတို့ကလုံနေတဲ့အောင်တော့လုံနေတယ်ဒါပေမဲ့မြန်မာပြည်မှာမြို့နယ်330မှာ299မြို့နယ်မှာတိုက်ပွဲပြင်းနေတာဘယ်လိုသွားပြီးတော့ဒီဟာတွေကလည်းစီးဆွားရဆိုတာဟာသာဖြစ်နေ NCA ဆိုတာဟုတ်တယ်မလားဟိုအပြစ်ခတ်ရစေးဆိုတာလည်းဘယ်လိုမှမဖြစ်နိုင်ဘူးလောဆယ်တော့စစ်ဆိုးရမှာတော့အာဂျင်နာမရှိသလိုဒီဘက်ကတော်လိုင်းအင်အားစုတွေမှာလည်းကျွန်တော်တို့ theory ရပြောရင် replacement ပေါ့သူကအပြစ်ကိုပြန်ပြောင်းလဲမဲ့ဟာအမြင့်ကနေပြီးတော့ပြောင်းလဲမဲ့ဆိုတဲ့အာဂျင်နာပဲရှိနေပါသေးတယ်ဒါပေမဲ့ဆိုတော့နိုင်ငံတကာနဲ့အိန္ဒိယနိုင်ငံတွေရဲ့ concern ကြတော့အဲ့လောက်ထိသူကသူများနိုင်ငံပါလို့မရဘူးသူတို့ကတော့အလွန်ဆုံးပြောရင်ညှဆေးရေးငြိမ်းချမ်းစွာအပြေရှားရေးဘပေါင်းဆုံးပါရေးအာဆီယံမူငါးချက်လည်းအဲ့ပုံမှာလောက်ထားတာပါပဲအဲ့ဒါတွေလောက်ပဲပြောရမှာပေါ့နော်အဲ့တော့ဘသူကပြောလဲဆိုတဲ့အခြေအနေပေါ်တော့မူတည်ပါတယ်စစ်ဆိုးရမှာတော့အာဂျင်နာမရှိဘူးလို့ပဲပြောပြရစီဗျာဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်ဆိုတော့ကျွန်မနောက်ဆုံးဒီနေ့ဆွေးနွေးပွဲအတွက်နောက်ဆုံးမေးခွန်းကိုမဆုမြတ်ကိုမေးပြီးတော့ပဲအဆုံးသတ်ချင်ပါတယ်လက်တလောအနေထားအရပေါ့နော်စစ်ကောင်စီအနေနဲ့မြန်မာပြည်မြောက်ပိုင်းကမဟာဗျူဟာကျတဲ့နေရာတွေတပ်စခန်းတွေဆုံးရှုံးလိုက်ရတာနောက်ဒီစစ်ကောင်စီတပ်ဖွဲ့ဝင်အများအပြားလက်နက်ချတာထွက်ပြေးတာတွေကကိုညံ့လို့ဆိုတာတက်တရုတ်ကအားပေးအားမြောက်လုပ်လို့ဖြစ်ရတာဆိုပြီးတော့အဆက်ပြေလုံးပြနေတာလို့ဝေဖန်မှုတွေရှိနေတယ်ပေါ့နော်နောက်တရုတ်နိုင်ငံဆိုတာကလေအိမ်နီးချင်းနိုင်ငံတွေနဲ့ဆက်ဆံရေးမှာအတွေ့အကြုံများကြီးရှိထားတဲ့နိုင်ငံဖြစ်တယ်။ဒီတော့စစ်ကောင်စီရဲ့တရုတ်ဆန့်ကျင်ရေးလှုပ်ရှားမှုတွေကြောင့်မြန်မာနိုင်ငံအပေါ်ပေါ့တရုတ်နိုင်ငံရဲ့ဟိုနိုင်ငံခြားရေးမူဝါဒအပြောင်းအလဲဖြစ်လာနိုင်သလားပေါ့နော်။တစ်စိတ်တစ်ပိုင်းပြောင်းလဲမယ်ဆိုရင်ရောဘယ်လိုပုံစံမျိုးတွေဖြစ်လာနိုင်မလဲပေါ့ဟုတ်ကဲ့အဲ့ဒီလက်ရှိအခြေအနေရတော့ဒီစီးပွားရေးအရာရောဖြတ်ဝေးနေထားရောညှိနှိမ့်နိုင်မှုအနေထားရောပုံမှန်ပါတိရုပ်အနေနဲ့အများကြီးလှုပ်ဆောင်နေမဲ့အခြေအနေလို့တော့ဆိုနိုင်တယ်ပေါ့နော်အခုဆိုရင်ရခိုင်မှာတပ်ဖွဲ့တွေစတိုက်နေပါဖြစ်နေပြီစစ်တပ်ကလည်းကြီးကြီးလေးတိုက်နေတယ်ပေါ့နော်အဲ့တော့မြောက်ပြားပိုင်းကစလို့ရှမ်းအခြေတကျော်နောက်မျက်စက်ထွက်ပေါက်မှုစဲတိတိုက်ပွဲတွေဖြစ်နေတယ်စစ်တပ်ရဲ့ဆုံးရှုံးနေတဲ့ရလက်တွေအာဏာသိမ်းလို့ရက်တွေပြီးဒီစစ်ကောင်စီရဲ့အကျုလို့မှုတွေကိုလည်းနိုင်ငံတကာကထောက်ပြနေကြတယ်ဒီနေသားမှာတိရုပ်ကနိုင်ငံခြားရေးမူဝါဒကိုပြောင်းလဲမလားဆိုရင်တော့အရှင်းမပြောခဲ့တဲ့ဒီနေဆက်ဒေသတည်ငြိမ်ရေးတို့နော်ငြိမ်းချမ်းရေးနဲ့ပတ်သက်လို့ရှိရင်တော့ကြောင်းလဲမှာမဟုတ်ဒါကတော့သူ့ရဲ့လက်ခံဆွဲထားတဲ့ဟာပဲပေါ့နော်ဆိုတော့တခြားကဏ္ဍတွေမှာတော့ဘယ်လိုပြောင်းလဲမလဲပေါ့အဲ့တော့ဒါပေမဲ့အလင်းအမြန်ဒီပြောင်းလဲမယ်ဆိုရင်တော့မှကျွန်တော်အလင်းအမြန်တော့လွတ်ဆောင်မှာမလားဆိုတာမသိချာဘူး။ဘာဖြစ်လို့လဲဆိုတော့ဒီမြန်မာနိုင်ငံရဲ့လက်ရှိနိုင်ငံရေးပြဿနာမှာတရုတ်ကဒီတိတ်မကြိုင်ငယ်ရှားနေဆိုတဲ့အနေထားနဲ့ဒီ EU NUG စစ်ကောင်စီနဲ့တော်လိုင်းရေးအစုဖွဲ့တွေကြားမှာပါဝင်ပတ်သက်နေနိုင်တယ်။ဘာလို့လဲဆိုတော့ငင်းငယ်လုပ်ငန်းစဉ်တောက်လျှောက်မှာလဲတရုတ်ကဒီနေဆက်ဒေသတည်ငြိမ်ရေးကိုပဲဦးတည်ပြီးတော့ငင်းငယ်လုပ်ငန်းစဉ်မှာပါဝင်ခဲ့ပေါ့နော်။အဲ့တော့ဘာဖြစ်လို့လဲဆိုတော့ဒီတော်လိုင်းရေးဆိုတဲ့ကာလအတိုင်းအတာတစ်ခုဒီအောင်မြင်သွားတဲ့အခါမှာဒါမှမဟုတ်ဒီဒီမိုကရေစီလမ်းစဉ်ကိုပေါ်ဆောင်တဲ့အခါမှာလဲဖက်ဒရယ်ဆိုတဲ့စကားလုံးကြောင့်စီးပွားရေးပထဝီလို့ပြောရမလား။ဒါနဲ့ချိတ်ဆက်ပြီးတော့ဆက်လုပ်သွားမယ်လို့တော့ကျွန်တော်ကမြင်နေတယ်။အဲ့တော့နန်နမိတ်ကြီးစားမှုတွေကိုထည့်သွင်းနေရတယ်လို့မျိုးကုန်စည်စည်းစိမ်မှုတွေနောက်ရင်းနှီးမြှုပ်နှံမှုတွေကရပ်တန့်သွားနေတာတရုတ်ရဲ့အာရှစီးပွားရေးလမ်းစဉ်ထူထောင်မှုမှာအများကြီးထိခိုက်နေတယ်လို့ဖြစ်နေတာကိုတရုတ်ကလက်ခံမှာမဟုတ်အဲဒေါ်လာရေးစုဖွဲ့တွေရဲ့အလုံးစုံနှမ်းမိုးနိုင်မှုမှာလည်းအချိန်ကာလတစ်ခုရှိနေနိုင်တော့မူဝါဒတွေကိုဘယ်လိုပြောင်းလဲမလဲဆိုတာကတော့ပြောဖို့ခက်တယ်ပေါ့နော်အဲတော့တေချာတာကတော့စစ်ကောင်စီနဲ့ဆက်ဆံရေးအပြင်တခြားစုဖွဲ့တွေနဲ့ချိတ်ဆက်မှုပိုင်းမှာအရင်ထက်ပိုပြီးတော့လှုပ်လာနိုင်တယ်အဲတော့တရုတ်အနေနဲ့ကလည်းရှိမြန်မာနိုင်ငံရဲ့ပဋိပက္ခကိုအမြန်ဆုံးအဆုံးသတ်စေချင်တာကတော့အတေချာပဲနောက်တစ်ခုကစစ်တပ်ကိုလက်ရှိနိုင်ငံရေးဖြစ်စဉ်တွေကနေထပ်ပပေးနေတဲ့အနေထားတချို့လည်းရှိတယ်ဆိုတာကတော့ကျမတို့ဝေဖန်မှုတွေအများဆုံးနဲ့ရှိနေတယ်ဆိုတဲ့ဟာမျိုးပဲဆွေးနွေးချင်ပါတယ်ဟုတ်ကဲ့ပါရှင်ကျေးဇူးတင်ပါတယ်ဆိုတော့ဒီကနေ့ဆွေးနွေးပွဲအတွက်အချိန်ပေးခဲ့ကြတဲ့မဆုမြတ်ကိုဥတ္တဆောလက်ကိုကျေးဇူးအများကြီးတင်ပါတယ်ရှင်ဟုတ်ကဲ့ကျေးဇူးတင်ပါတယ်